2020နှစ်2023မီနာတင်နေ့စကိုင်းတိုင်းဒေသကြီးအတွင်းမှာလူရေကျွန်းကျောင်းသားကျောင်းသူများအားဂုဏ်ပြုပွဲအခမ်းအနားကိုဧပြီလ24ရက်နေ့နနက်8နာရီအချိန်ကတိုင်းဒေသကြီးအစိုးရဖွဲ့ဦးတွင်မှာရှိတဲ့ချင်းမင်းခန့်မှမှာကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါတယ်။အခမ်းအနားသို့စကိုင်းတိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဦးမြတ်ကျော်တိုင်းဒေသကြီးတရားသူကြီးချုပ်နှင့်အစိုးရဖွဲ့ဝင်ဝန်ကြီးများတိုင်းဒေသကြီးစင်ဌာနဆိုင်ရာကြီးကဲများနဲ့လူရေကျွန်းမောင်မများတက်ရောက်ခဲ့ကြပါတယ်။ကျေးဇူးစွာခန္ဓာမှာစကိုင်းတိုင်းဒေသကြီးစုအဖွဲ့ဝန်ကြီးချုပ်ဦးမြတ်ကျော်ကတိုင်းဒေသကြီးအတွင်းမှာရွေးချယ်ခြင်းခံထားရတဲ့လူရည်ကျွန်းများအနေဖြင့်မိမိတိုင်းဒေသကြီးရဲ့ဂုဏ်သိက္ခာမိမိခရိုင်မိမိမြို့နယ်မိမိကျောင်းတို့ရဲ့ဂုဏ်သိက္ခာကောင်းမွန်စေရေးအတွက်စခန်းအတွင်းလိုက်နာရမယ့်စီကံများစခန်းအတွင်းပြိုင်ပွဲများလေ့လာရေးလုပ်ငန်းများသွားလာနေထိုင်ဆက်သွယ်ရေးကိစ္စရပ်များမှာအများနှင့်ဤသူစီကံတကျနှင့်အချိန်ကလိုက်ပါဆောင်ရွက်နိုင်စေဩဝါဒစကားပြောကြားပါတယ်။ဒါပြင်လူငယ်မောင်မယ်များအနေဖြင့်အများကိုကူညီလိုသည့်စိတ်နဲ့တာဝန်ယူလို့သူစိတ်တဲ့ဆရဲစိတ်တဲ့ကောင်းများဖြင့်မိမိရောက်ရှိရာနေရာတိုင်းမှာရှေ့ကောင်လမ်းပြအဖြစ်အများပြည်သူကိုကူညီဆောက်ရှောက်နိုင်ရေးကြိုးပမ်းသွားရမှာဖြစ်တယ်လို့မိမိကိုမိမိနဲ့အခြားသူများအတွက်အန္တရာယ်ဖြစ်နိုင်သောအပြုအမူများမပြုလုပ်မိစေရေးနဲ့ဘေးကင်းလုံခြုံသောအပြုအမူများကိုပါလေ့ကျင့်နေထိုင်သွားကြဖို့လိုအပ်မှာဖြစ်ကြောင်းရှင်းလင်းပြောကြားပါတယ်အဲ့ဒီနောက်မှာတော့ခန္ဓာအစီအစဉ်ရ2020နဲ့2023ပညာသင်နှစ်တိုင်းဒေသကြီးအပြင်မှာရှိတဲ့လူရည်ကျွန်းကျောင်းသားကျောင်းသူလေးများကတူချင်းမိတ်ဆက်စကားပြောကြားခဲ့ကြပါတယ်။စကိုင်းတိုင်းဒေသကြီးရဲ့2020နဲ့2023ပညာသင်နှစ်လူရည်ကျွန်းကျောင်းသားကျောင်းသူလေးများနဲ့ပတ်သက်ပြီးတော့စကိုင်းတိုင်းဒေသကြီးပညာရေးမှူးဦးတိုးဝင်းကအခုလိုရှင်းလင်းပြောကြားထားပါတယ်။ကျောင်းသားကျောင်းသူအားလုံးဆိုလို့ရှိရင်ဒီတိုင်းဒေသကြီးနဲ့ပြည်သူများရှိပါတယ်။ကျွန်တော်ကဒီ9-10-11 ပေါ့ Green 9-10-11 ပါဒါ14ယောက်စီနဲ့အားလုံးလို့ဆိုရင်40တိတ်ပြရတို့ချို့သူဆက်ဆံတာဟုတ်တယ်ဆက်ဆံတာဟုတ်ပါရှင်ဟောဒီကိစ္စကြီးကတော့သူကဒါ $2,000ကိုလည်းသူကဘာတဆောက်လို့ပါသူကဒီအားလုံးရဲ့စီးရရှိတော့ဒါရတဲ့တဲ့ကောင်းဆောင်တော့တယ်သူကဘာတဆောက်လို့ပါလဲအဲ့ဒီလိုနိုင်ငံတော်အုပ်ချုပ်ရေးနဲ့ဒါကဒီလိုနဲ့ဆက်နေပါပါလို့နိုင်ငံတော်ကအားလုံးဆောင်နိုင်ရဲ့ဒါကဒါနဲ့ပါပါလို့ဖြစ်နေတယ်လို့ပြောရတယ်ဆိုတော့မူဟာမျိုးအမှတ်နှစ်အခြေခံပညာအထက်တန်းကျောင်းမှာလူရည်ကျွန်းကျောင်းသူတူကလည်းအခုလိုပြောပြထားပါဗျာလည်နေပါရဲ့ဆိုအဲ့ဒီဒီတိုင်းဒေသကြီးအစိုးရရောအဲ့ဒီနိုင်ငံတော်အစိုးရရောဒီကိုကြီးဒီလူရေကျွန်းကျောင်းသားတွေကိုအဲဒီစံပိုးကူကြီးရဲ့အထောက်ပံ့နေအဲ့လိုမျိုးအတွက်လည်းအရန်ကိုမျှော်လင့်နေပါရဲ့ဆိုဒီမျိုးဆောင်ရဲ့ချိန်ပါပေါ့နော်ဒီတခြားတိုင်းတဲ့ပြည်နယ်ကတငယ်ချင်းတွေနဲ့လည်းတွေ့ရမယ်ဆိုတော့အရန်ကိုပျော်လင့်နေပါရဲ့ပေါ့နော်အဲရန်ကိုပျော်ရွှင်နေတယ်သူတို့နဲ့တွေ့ရဖို့လည်းအရန်ကိုတော့အကြီးဆုံးနေပေါ့နော်ဟုတ်ဟုတ်ကဲ့ရှင်ဒီဒီကြီးစဉ်အတွက်ကျတော့အဲဒီဒီလိုကုညီပံ့ပိုးပေးတဲ့ဆရာဆရာမတွေနဲ့အဲကျောင်းကျောင်းသားတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ရှင်2020နဲ့2023ပညာသင်နှစ်လူရည်ကျွန်းကျောင်းသားကျောင်းသူလေးများအားစကိုင်းတိုင်းဒေသကြီးစုအဖွဲ့ဝန်ကြီးချုပ်ဦးမြတ်ကျော်ကဂုဏ်ပြုချီးမြှင့်ဝင်များပေးရခါအမှတ်တရစုပေါင်းမှတ်တည်တဲ့ပုံရိပ်ကူးပြီးအခမ်းအနားကိုရုပ်သိမ်းနေတယ်လို့သိရှိရပါတယ်ခင်ဗျာ။